မြစ်စီမှာစီးပွားရေးသတင်းတော်ပြည်တွင်းမှာမြေပဲမြို့ကောင်းမြို့တန်းရရှိစေဖို့အတွက်မြို့မြေပဲ232ဧကကိုစောင်းတိနံပြစ်စိုက်ပျိုးသွားဖို့မြန်မာနိုင်ငံစီဆက်ပန်ရှင်များအသင်းကစီစဉ်နေပါတယ်စီရတိနံစိုက်ပျိုးရေးကဏ္ဍဖွံ့ဖြိုးဖို့မြေပဲမြို့ကောင်းမြို့တန်းရရှိစေရေးဆောင်ရွက်နေတာနဲ့ပတ်သက်ပြီးမြန်မာနိုင်ငံစီဆက်ပန်ရှင်များအသင်းဥက္ကဋ္ဌဥက္ကင်စိုးကခုလိုပြောပါတယ်မြို့အဓိကဖြစ်နေနောက်ပြီးနည်းပညာနဲ့စက္ကရိယာအရေးကြီးတယ်အဲကြောင့်မြို့လိုတယ်အပင်ပေါင်းလုံး90ရာလုံးရှိတဲ့မြို့ရဖို့အတွက်ကိုကျွန်တော်တို့ကမြို့ကောင်းမြို့သားကိုကျွန်တော်စပြီးတော့ပြုစုရအောင်မယ်ဟိုစုဆောင်ရအောင်အဲကြောင့်ကျွန်တော်တို့ကအခုကလက်ရှိကျွန်တော်စီဆက်ပန်ရှင်များအသင်းကမြို့စိုက်ပျိုးဖို့အခုလုပ်စူးစမ်းနေတယ်အဲ့လိုစိုက်ပျိုးနိုင်မှုအတွက်မျိုးမြေပဲ 44.95 ဧကကိုစမ်းသပ်စိုက်ပျိုးထားပြီးအဓိကထွက်ရှိလာတဲ့မျိုးကိုခုလာမဲ့ဆောင်းတွင်မှပြန်လည်စိုက်ပျိုးဖို့စီစဉ်ထားတာဖြစ်ပါတယ်။တေကအထုံတိုးတက်လာမှသာစီရတိနံစိုက်ပျိုးတဲ့တောင်သူတွေတချို့ကြိုက်မှဖြစ်တဲ့အပြင်ဈေးနှုန်းသက်တာတဲ့မြေပဲစီကိုအများပြည်သူတွေစားသုံးနိုင်မှာဖြစ်တယ်လို့သိရပါတယ်။အဲ့ဒါတေကထွန်းနှုန်းကောင်းတဲ့ကျွန်တော်မြေပဲမြို့ကောင်းမြို့သားများရရှိရောမှဥစားပြီးကျွန်တော်ဆောင်ရွက်နေတာဖြစ်ပါတယ်။လက်ရှိပြည်တွင်းမှာမြေပဲတေကအထွန်းနှုန်းဟာတင်း30ကနေတင်း40ကြားမှသာရှိနေပေမဲ့နောက်ပိုင်းမှာထိုင်ဝမ်နည်းပညာကိုအသုံးပြုပြီးတေကအထွန်းနှုန်းကိုတင်း100ထိရရှိနိုင်မှုမျှော်မှန်းထားတယ်လို့သိရပါတယ်။